여기가 Cold Crush Brothers 로컬 아니 비베리 소개래 스타일 어떤 파워 퍼포먼스 피아노디아 마이 로에 베이비 가사래 니비냐래 아로마 트로트로면면 싸게라 African Bambara 소래 보고와 봐줘야 ဒီပြဿနာတွေက ငါတို့ society ကိုဆွဲတင်တာမဟုတ်ဘဲနဲ့ချမ်းသာတယ်လို့ကတော့ချမ်းသာယူတယ်မဲ့လူတွေကအကုန်လုံးစုတ်စုတ်ရိုက်စုတ်ပြတ်တွေဖြစ်ကုန်ကြပြီဆွဲချနေတယ်ငါတို့ဘဝတက်တာတွေကတခုမှမကောင်းတော့ငါတို့အမေတွေလည်းစင်းကြီးကုန်ပြီငါတို့ညီတွေလည်းစင်းကြီးကုန်ဘဝမိသားစုတွေကိုဖျက်ဆီးနေတယ်အဲ့ဒီတွေကမှငါတို့ဘယ်လိုယုံထွက်မလဲသူစဉ်းစားအဲ့ဒီမှာ तू hip hop ကို तू တွေ့ရ hip hop ကြတော့အဲ့ဒီခေတ်က hip hop ကလေသူစမ်းတယ်မွေးရစေတဲ့လောမဆိုင်ဘူးမမဆိုင်ဘူးတတ်တတ်ကြီး ကွနာ ကရဲဆွမ်း ဆိုပြွားရတဲ့ဟာဆိုအရှင် तू လူတွေကိုဘယ်လိုပြော entertain လုပ်နေတာထက် तू ကအဲ့ဒီမှာအရေးကြီးတဲ့ subject တစ်ခုတည်းနဲ့ လူတွေကိုဆွဲခေါ်ပြီးတော့ तू ပြောနေတဲ့ subject တွေနဲ့ तू ခွန်အားပေးနေတာ အဲ့ rhyme တွေနဲ့ तू ခွန်အားပေးနေတာ ဘဝအသက်တာတွေကိုသူ့ရဲ့ကာယံတွေနဲ့ तू ပြောင်းလဲနေတာ လူငယ်တွေကြားသင်ကြားထိုက်တဲ့ဟာတွေ လူငယ်တွေဘဝတွေကိုပြောင်းလဲစေတဲ့စကားလုံးတွေ knowledge တွေကို तू အဲ့မှာတခါတည်းဟို consciousness ကအဲ့မှာစကားပြော အဲ့ဒီလိုဟာမျိုးတွေနဲ့ ခုန break dancing အကဝန္ဒနာပါတဲ့လူတွေကအကတင်ကြတယ်ဆိုအဲ့ဒီဟာတွေကငါတို့အားလုံးပြောင်းလဲနိုင်တယ်ဒါကြီးကအသက်ကြီးငါတို့အချင်းချင်းရံမဖြစ်တော့ဘူးဒါကငါတို့ပေါင်းလို့ကြအောင်ဆိုပြီးတော့အခြားသောဂိုင်းကောင်းဆောင်တွေနဲ့သူကညှိတယ်အောင်မြင်သွားတယ်အဲ့ဒီခေတ်မှာအဲ့ကပ်ပလီတွေအချင်းချင်းတပ်ဖြတ်နေတဲ့လူမဲတွေအချင်းချင်းပြဿနာတွေအားလုံးငြိမ်းသွားပြီးတော့ဒါကြီးကိုသူကတညီတညိုတည်းစလုပ်ကြတာမြို့နယ်တ
အရင်တော့အဲ့ဒါရောင်းတန်းမဝင်သေးဘူးသူကအဲ့ဒါရော record လောက်ပြီးခွေတွေနဲ့တခြားမထုတ်ပြသေးဘူးဒါပေမဲ့တကယ်စတာ၄ယောက်အကြီးကျယ်ပေါ့နော်စတဲ့၄ယောက်ရှိရအဖွဲ့အနေနဲ့အဲ့ဒီခေတ်မှာသူတို့စတာတော့မဟုတ်အဲ့လိုပြောရင်ကျွန်တော်မှားလိမ့်မယ်သူတို့လည်းစောတဲ့လူတွေရှိရဒါပေမဲ့အဲ့ဒီ၄ယောက်က Cold Crush Brothers လို့ခေါ်တယ်အဲ့ဒီဒီဘဲတွေဆိုခဲ့တဲ့style အတန်ပါဝါ performance တရားနဲ့တရားမိုက်လွဲပေးပြီးကစားတဲ့နီးပညာတွေအားလုံးကသူတို့တော်တော်များများစားခဲ့တာအဲ့ဒီဘွဲခေါင်းဆောင်နာမည် Grand Master Cass လို့ခေါ်တယ်ဒီဘက်ကြီးက Jesse လည်းမျိုးအဲ့သူတို့စီရရင်တော်တော်များများယူထားတာ LL Cool J တို့ဆရာကြီးဆရာကြီး LL Cool J Randy MC တို့ဆိုတာသူတို့ဆိုခဲ့တဲ့ပုံစံတော်တော်များများကအဲ့ခုနအဲ့လေးယောက်grandmaster castle ရဲ့အဖွဲ့ဟို Cold Crush Brothers ကနေယူထားတာမင်းတို့အခွေမထွက်နိုင်အောင်အဲ့မင်းတို့ထွက်လာတဲ့အခွေကလည်းတော်တော်နောက်ကြမှာအဲ့ဟို wild style ဆိုတဲ့အခွေရုပ်ရှင်ရှိရဲ့အဲ့ဒီဟာတော့ကျွန်တော်ကတော့မညွန်းတော့ဒါပေမဲ့သူက history lesson အနေနဲ့တော့ကြီးတဲ့တယ်သူရုပ်ရှင်သူက documentary မဟုတ်အဲ့ wild style က graffiti အကြောင်းလဲပါတယ် break dancing အကြောင်းလဲပါတယ် MCing အကြောင်းလဲပါတယ်တော်တော်များများပါဒါပေမဲ့သူက graffiti သမားလေးတယောက်ရဲ့ဘဝအကြောင်းရိုက်ထားတာရုပ်ရှင်တော်တော်ကြာပြီဗီဒီယိုပေါ်ကစားခက်ခါခေါ်တဲ့ဒီနဲ့ဟိုဇင်မာဦးတို့ရဲအောင်တို့ရအောင်တို့မတိုင်းခင်တော့ခရဲကားမျိုး quality ကအခုပြန်ရှာရင်တော့မှတော်တော်ပဲအရုပ်ကအခြေအနေမကောင်းတော့အတန်းတော်ကောင်းနေတယ်